ကျန်းထိုင်ရေးပါတီကတတိယကြိမ်ပါတီညီလာခံကျင်းပပြီးထိပ်ပိုင်ခေါင်းဆောင်ပြောင်းလဲတွေပြုလုပ်ခဲ့ပါတယ်စစ်ကောင်စီအနေနဲ့သူတို့ရဲ့ထွက်ပေါက်အဖြစ်ရှုမြင်ထားတဲ့ရွေးကောက်ပွဲလမ်းကြောင်းကိုကောင်းထည်ဖော်လိုတာကြောင့်စစ်ကောင်ဆောင်ရဲ့ဩစာခံတွေကိုပါတီမှနေရာပေးတာလို့လေလာသူတွေကသုံးသပ်ကြပါတယ်ထက်အောင်သတင်းပေးပို့ထားပါတယ်ရှင်နေပြည်တော်မှာကျင်းပတဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီညီလာခံကနေပါတီဥက္ကဋ္ဌအဖြစ်စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ရဲ့ဩဇာခံရဲချုပ်ဟောင်းဦးခင်ယူကိုရွေးချယ်ခဲ့တယ်လို့တခြားထိပ်ပိုင်းခေါင်းဆောင်နေရာတွေမှာလည်းဒီအပိုင်းအတွင်းကမှတက်ကအနားယူလိုက်တဲ့ဗိုလ်ချုပ်ဟောင်းတွေကိုနေရာပေးခဲ့ပါတယ်စစ်ကောင်စီအနေနဲ့ရွေးကောက်ပွဲကိုသူတို့ရဲ့ထွက်ပေါက်အဖြစ်ရှုမြင်ထားတယ်လို့ရွေးကောက်ပွဲကိုမဖြစ်မနေကျင်းပပြီးတိုင်းပြည်အနာကိုဆက်လက်ထိန်းချုပ်ထားလိုတာကြောင့်အဲ့ဒီလမ်းကြောင်းကိုအကောင့်ထည့်ဖော်တဲ့အနေနဲ့ကျန်းခိုင်ရေးပါတီကိုအပြောင်းလဲလှုပ်လာတာလို့နိုင်ငံရေးလာသုံးသက်သူဦးဆိုင်ကြည်စင်ဆိုကပြောပါတယ်2023မှာသူရွေးကောက်ပွဲလုပ်မယ်။အဲရွေးကောက်ပွဲမှာလည်းအားလုံးပါနိုင်တဲ့ရွေးကောက်ပွဲဖြစ်အောင်လို့သူငင်းချင်ရေတခြားဟိုပါဘောတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရောပါတီတွေရောအဲ့ဒီဟာတွေနဲ့ချိတ်ဆက်ပြီးတော့ပူးပေါင်းပါဝင်လာအောင်သူအနေနဲ့ကြိုးစားနေရဆိုတဲ့ဟာဒါသူတောက်လျှောက်ပြောနေတဲ့စကားပဲ။ဆိုတော့အဲ့ဒီစကားအခြေပြုပြီးတော့ကျွန်တော်စဉ်းစားရဆိုရင်သူကအဲ့ narrative အဲ့လမ်းကြောင်းနဲ့သူတကယ်ဒီ2023မှာရွေးကောက်ပွဲလုပ်လိုက်တဲ့အချိန်မှာတကယ်စစ်မှန်တဲ့ဒီမိုကရေစီပြောင်းလဲမှုကြီးဖြစ်သွားပါလေဆိုတဲ့ဟာမျိုးသူရအောင်လုပ်မယ်လို့ယူဆလို့ရတယ်အဲ့လိုမျိုးလုပ်နိုင်အောင်အထူးသဖြင့်သူနဲ့နီးစပ်တဲ့ဟာပေါ့နော်ဒီစစ်မှန်တဲ့ဒီမိုကရေစီဆိုတာကတော့ကျွန်တော်တို့ဟိုပြင်ပညာရှင်အတိုင်းဝိုင်းမှာဆိုရင်တော့အဲ့ဒါအများကြီးငင်းစရာကြီးရှိမှာပေါ့ဘယ်လိုမျိုးကစစ်မှန်တာလဲတကယ်တရားမျှတရေးရွေးကောက်ပွဲဆိုတာပါလေပြီးရင်တကယ်စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီဆိုတာပါလေအဲ့ဒါတွေကတော့အများကြီးငင်းစရာရှိနေတယ်ဒါမဲ့သူပြောတဲ့စကားကတော့အဲ့အတိုင်းအဲ့သဘောနဲ့သူသွားနေတယ်အဲ့သဘောထဲမှာပေါင်းဝင်နိုင်တယ်ထင်တဲ့အလုပ်တွေသူလုပ်နေတယ်ဆိုတဲ့ဟာကျွန်တော်တို့တွေ့ရတယ်နိုင်ငံရေးလီလာတုံးသက်သူတူဖြစ်တဲ့ဦးတန်းစိုးနိုင်ကလည်းကြံ့ခိုင်ရေးပါတီအပြောင်းလဲဟာရွေးကောက်ပွဲကိုရည်ရွယ်တယ်လို့ဆိုပါတယ်ကြံ့ခိုင်ရေးပါတီဟာအရင်ကစစ်တပ်ကြောထောက်နောက်ခံပါတီဖြစ်ခဲ့ပြီးအခုအခါမှာတော့စစ်တပ်ပါတီလုံးလုံးဖြစ်သွားပြီဖြစ်တယ်လို့မင်းအောင်လှိုင်ရဲ့သမ္မတအိမ်မက်ကိုအကောင့်ထည့်ဖော်ပြမဲ့သူတွေကိုပါတီမှာနေရာပေးတာလို့လည်းဆိုပါတယ်ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဟာအရင်ကဥတော်ကြီးစကားနဲ့ပြောရင်မနိုင်လဲနေရမယ်နိုင်လဲနေရမယ်ဆိုတဲ့နိုင်ငံရေးအဖွဲ့အစည်းဖြစ်အောင်တော့စစ်တပ်ပုံစံနဲ့သူတို့လိုအပ်တဲ့ဖွဲ့စည်းပုံဒီပြောင်းလဲဖွဲ့စည်းလိုက်တာဖြစ်ပါတယ်ဆိုအဲ့တော့ဒီကနေဒီကျန်းခိုင်ဖွံ့ဖြိုးရေးပါတီဟာကျွန်တော်တို့ဘုရုံမင်းအောင်ဆိုင်ရဲ့ကျွန်တော်တို့လွတ်တော်ဖွဲ့စည်းဒီလွတ်တော်ကနေပြီးတော့ဒီသူ့ကိုကျွန်တော်တို့ဓမ္မရာဖြစ်တင်မြော်ရေးစတဲ့လုပ်ငန်းစဉ်တွေကြောကြောမှုတွေအကောင့်ထဲပို့ဖို့နဲ့အဲဒီကိစ္စကိုနောက်ရှုရှေ့ပြတဲ့အင်အားစုတွေမှန်သမျှကိုနော်ကျွန်တော်တို့ပြက်ပြက်သားသားနော်ဝေဖန်တိုက်ခိုက်ပြီးမဲ့နော်လူမျိုးဖြစ်တဲ့ဥက္ကဋ္ဌကိုဒီနေ့ဥစ္စာဖြစ်ပြောင်းလဲပြလိုက်တာပါနော်ကျန်ခိုင်ရေးပါတီအနေနဲ့ပါတီခေါင်းဆောင်အပြောင်းလဲတွေမပြုလုပ်ခင်ပါတီတွင်ဥက္ကဋ္ဌနေရာအတွက်အငင်းပွားမှုတွေဖြစ်နေခဲ့တာပါဥက္ကဋ္ဌဟောင်းဖြစ်သူတန်ထေးအနေနဲ့ပါတီဥက္ကဋ္ဌနေရာကနေ PRP ဖယ်ရှားခံရတာလို့လည်းနှိစက်တဲ့အတိုင်းဝဲမှာပြောဆိုနေကြပါတယ်။ဒါပေမဲ့လည်းဦးတန်ထေးကတော့သူ့အနေနဲ့အနားယူလိုက်တာဟာကျမ်းမာရေးကိစ္စ၊ရွေးကောက်ပွဲအနိုင်မရခဲ့တဲ့ကိစ္စ၊ပါတီဝင်တွေအသက်ခံနေရတဲ့အပေါ်ပါတီခေါင်းဆောင်အနေနဲ့မကာကွယ်ပေးနိုင်တဲ့ကိစ္စတွေကြောင့်အနားယူလိုက်တာလို့အော်တိုဘာ၄ရက်နေ့ကပြုလုပ်တဲ့ပါတီညီလာခံမိန့်ခွန်းပြောကြားရမှာထည့်သွင်းပြောဆိုခဲ့ပါတယ်။ကျွန်တော်ထပ်အောင်ပါ